ที่บูรณาการเยิ้ลุเปียวลุสิยินบ่ล่ะตนเราที่บูรณาการเยอะยินนุงก็เราตนเราอาณามาติ้งขึ้นมาတော့ปีท้วยมาซุซุซิซี้เนี่ยยินๆย้วยๆเนี่ยอ่าหลุส่งนี่จ่าดาบ่เนาะตัวอ้ายเนี่ยตัวหลุส่งนี่จ่าดิอภัติซีมาแหละอะไรမျိုးโหโหอ่ะบลูเปียวมาเลยตโบธามาไตสั่นไปเนี่ย အဲကွ ame, u, ဲထွက်နေတာမျိピピ ka, oro, ု清清းတွေကတိတ်မရှိဘူးပေ oro, ါ ư, ့နော်ဆိုတော့အခုနောက်ပိုင်းမှာဆိုလို့ရှိရင်ပြပဖြီးကကျွန်တော်တို့အချင်းချင်းတွေစီလုံးငင်မျိုးမို့တွေပြက်ပြားနေတဲ့အနေအထားကိုကျွန်တော်တို့တွေ့ရှိနေရတာပေါ့နော်ဆိုတော့ အာဆ uh, uh, ာမအကျစေင်္ဂလေးအရင်ကကျွန်တော်တို့ဒီနိုင်ငံကြီးရဲ့အထွဋ်အမြတ်တွေလဲရှိသားတယ်ဆိုတော့နိုင်ငံကြီးဖက်တတ်မှု riline အခိုင်ခံ့မှမှရှိသားတယ်ဆိုတော့လေဆိုတော့အထွဋ်အမြတ်လဲရှိသားတဲ့ဆာမကိုကျွန်တော်မေကွန်တစ်ခုနဲ့စာချင်ပါတယ်နော်ဆိုတော့အပိုးနိုင်ငံကြီးမှာလက်ရှိအခြေအနေအရာဗောလေအဆစ်ကောင်းစီနဲ့ဘူပေါင်းတဲ့အဖွဲတွေရပြီးတော့ NCA ကိုလက်လက်ကင်ဆွဲတဲ့အဖွဲတွေရ มีอาณาရှင်กว่ามีปัดแต่ที่บวรตุทายาทเนี่ยต่อลั่นยิเสร็จลงมาอ่ามาชิณีจ๋านะวะเนาะสรุปโหดิโลမျိုးအချင်းနေအနေฐาน리고ကျွန်တော်တို့တွေးနေရတဲ့ခါမှာကျွန်တော်တို့ပိုးလူငယ်တွေအနေနဲ့ဟာဘယ်လိုမျိုးရှုမြင်တွန်းတတ်လို့ရလဲကျွန်တော်တို့နိုင်ငံရေးရဲ့အဲဒီ trend ကဘယ်လိုမျိုးတွားနေတာမျိုးဟိုတွေးရတလေဆိုတဲ့ဟာမျိုးကိုဟိုねစားချင်ပါတယ်လို့ဈာမအနေနဲ့ဇွင်နေတွန်းတတ်ပြပါအောင်ခင်ဗျာ လေချီချီနီ બોલે เนาะ다투ดิပြက်အကွက်ကွဲအင်းအဆုအတတီကိုယ်မြာနေလေအပိုးအိုရီဆိုရင်투ดิပြက်ကျွန်တော်တို့လူငယ်တွေအနေနဲ့ဘလုတ်ချုပင်달래လို့ပြောင်းမယ်ဆိုရင်다ကျွန်တော်တို့ရဲ့တမိုင်းကိုကျွန်တော်တို့ပြန်ကြည့်ဖို့လို့တွေပိုလေအဝေးရီတို့ကျွန်တော်တို့မကြည့်တော့အနီးနားမှာကျွန်တော်တို့ကြည့်မယ်ပိုလေနော် ဒီနတ်ထောင်းနဲ့စက်တိအနာမသိခင်လုံး गा မှာဆိုတော့ကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်ဒီ in အဆူတွေရှိတယ်သူတို့ပြေကျွန်တော်တို့နိုင်ငံရေးပါတီတွေရှိနေတယ်ဖွဲ့တွေရှိတယ်အဲ့ဒီခြင်တော့ကပီတူစေးအနေနဲ့တွားနေတဲ့ဖွဲ့တွေရှိတယ်သို့ပြင်တဲ့ဖက်မှာဆို NCA ထိုးထားတဲ့အာလက်နဲ့ไก่ဖွဲ့တွေရှိတယ်ပေါ့လေနော်သူ့ပဒသူ in အဆူအတီတီမတော်နေကြတဲ့သူ့လမ်းကြောင်းအတီတီမသူတွားနေကြတဲ့မျိုးတွေရှိတယ်ပေါ့လေနော်သူ့ဘီမဲ့ အန <N> ိုင်ရရဲ့ပါတီအနေနဲ့ယက်တင်နေတဲ့ဖွဲ့တွေရှိတယ်လို့လည်းနဲ့ကိုင်အနေနဲ့ယက်တင်နေတဲ့ဖွဲ့တွေရှိတဲ့ပြီးတိုးစေအနေနဲ့ယက်တင်နေတဲ့ဖွဲ့တွေတည်တည်ရှိခဲ့တယ်တိုးပေမဲ့သွားတဲ့လမ်းကြောင်းချင်းမတူပေမဲ့လည်းသွားတဲ့ပန်းတိုင်ချင်းကတူတယ်လို့ကျွန်တော်တို့အပေါင်းသဘောထားအဖြစ်ကျွန်တော်တို့ကြီးရင်တော့ရှားနိုင်တယ်ဗောလေနော်အဲ့တော့ကျွန်တော်တို့ဘာလို့ဒီမှာအဲ့လိုပြောလို့ရတယ်ဆိုပြီးခဲ့တဲ့ကျွန်တော်တို့ဟိုပုံမှမလုပ်ခဲ့တဲ့ပို့မျိုးတဆေနိုင်ငံရေးဆွေးနွေးပွဲတွေမှာပြန်ကြည့်လိုက်မှဆိုရင်ရှိနေတဲ့ပိုးအနာဆိုတဲ့သူတစ်ဖက်နိုင်ငံရေးပါတီရတော့လည်းကောင်းကျွန်တော်တို့ NCA ထိုးထားတဲ့အဲလက်နဲ့ကြိုင်အနေနဲ့ဖြစ်တော်လည်းကောင်းပြီးသူစေအနေနဲ့ဖြစ်တော်လည်းကောင်း အဒီချိန်မှာပိုအသူသဖြစ်တာကျွန်တော်တို့အရဖက်အဖွဲ့စည်းတွေအနေနဲ့လကောပ္ပမာဆောင်ကျင့်ကျွန်တော်တို့စုစု၁စီနေပိုမျိုးသားစီနိုင်ငံရေးဆွေးနွေးပွဲတွေကျွန်တော်တို့လော့ခ်ဆောင်ခဲ့ကြတာတွေ့ရှိတဲ့အစဉ်ပြေတဲ့သူတို့ဖြစ်အကျွန်တော်တို့ပိုအေးနေနေပိုရဘလုချင်းနဲ့ကိုရမျိုးမှန်ထားတဲ့နိုင်ငံရေးကဘလုတွေရှိတဲ့အနောက်ဖက်မှာပြည်ထောင်စုတော်မေဆိုရင်ကိုရလိုချင်းတဲ့ဖက်ဒရယ်ဘလုလည်းဆိုပြီးတော့ဖက်ဘရွေးအခြေခံမှုတွေကိုဆွေးနွေးခဲ့ကြတာတွေ့ရှိတဲ့ခြေခံမှုတွေစာမခက်ကြတာတွေ့ရှိတဲ့ အဲ့တော့အဲ့ဒီချိန်တော့ကတော့အာကျမတို့တွားတဲ့လမ်းတုံးပုံမတူပြိမဲ့လေပန်းတိုင်းကတူငီတယ်လို့ကျမတို့ပြောလို့ရတယ်ပေါ့လေနော်တို့ပြိမဲ့လေကိုတွားနေတဲ့ကိုရဲ့ရက်တိမှုအချိန်တွေမတူတိတိုင်းအောင်ပန်းတိုင်းတူတယ်လို့ပြောလို့ရတယ်တို့ပြိမဲ့လေ2020သိအနာသိမှုအလုံးမဆိုကျမတို့ပြင်ကြည့်လို့ရတာကအဲ့ဒီအာကျမတို့လေထုကအပြောင်းလဲဖြစ်သွားတယ်လို့ကျမတို့ပြောလို့ရတယ်အဲ့ဒီရက်တိချက်တွေပဲအာတို့ပြိမဲ့လေအာအင်တန်စီမကောင်ဆရာကောင်တာကကျမတို့က သွားရပန်တိုင်းချင်းကမတူညီကြတော့ဘူးလို့ကျွန်မမြင်တယ်အဖျူအမဲကပို့ပြီးတော့ကွေးလာတယ်လို့တော့ကျွန်မမြင်တယ်ပေါ့လေနော်ဒါကအထူးသဖြင့်ကျွန်မတို့ကအာလီတောလာရဲ့အာနာတင်းပီပီချေမှာကထူးဖြစ်ကျွန်မတို့ပုံအုံးရိမှာဆိုရင်အာတဒင်းအာလေလာလိုက်စားမလို့အနေတို့လိုမျိုးအာကျွန်မတို့ကဝါဒဖျန်းတဲ့ပုံမှာလေကျွန်မတို့လွလွင်နေရုံချိတဲ့အာလူမျိုးတွေမှပါတယ်ပေါ့လေနော်ဘာလို့ကျွန်မလည်းပြောလဲဆိုတော့ ထိ S <S oh, ုးတဲ lonely, ့ပြည့်အပုခေါင်းဆောင်တို့ကျွန်တော်တို့ပြောလို့ရတဲ့သူတွေရှိတယ်ဒီနိုင်ငံရေးအနိုင်ငံရေးမှာမဟုတ်ဘူးပေါ့လေကျွန်တော်တို့ဘာသာရေးခေါင်းဆောင်တွေကပြောလိုက်တယ်ဆိုတော့ကျွန်တော်တို့ပိုးလူထုကနားခံစဉ်းစားပဲနဲ့ချက်ချင်းအာသူတို့စိတ်ထဲမှာလက်သိမ့်ခံတဲ့ကိစ္စမျိုးအမှန်လို့သူတို့ယုံကြည်လိုက်တဲ့ကိစ္စမျိုးတွေရှိတယ်ပေါ့လေနော်သူတို့ပြည့်ဒီအာနာတင်ပြီးတော့ပိုင်းမှာဆိုရင်ဒါအာနာတင်တာတိဒါကကျွန်တော်တို့ပိုးလူထုမှာတိတိကျကျဖြစ်သွားတာတခုကကျွန်တော်တို့ကဒါဒီပိုးတွေပိုးတွေအနေနဲ့ဝန်ပါဆရာမလို့ဘူးဒါက အနိုင်နဲ့အစိမ့်သားဖြစ်နေတယ်ပြဿနာတွေပဲဖြစ်တယ်တို့ပိုးအိုးတွေကအတာရအတာနေဆိုရဲဟာမျိုးပေါ့လေနော်အဲ့ဒီအယူစားတွေမျိုးမျိုးကြားမှာကျွန်တော်တို့စကွဲတယ်ပေါ့လေနော်အဲ့ဒီအမျိုးအစကွဲတဲ့ချိန်ငါစားပြီးတော့ကျွန်တော်တို့ကဒီအာပိုးတွေကသွားတဲ့100ချင်းတွေလည်းမတူတော့ဘူးပေါ့လေနော်အာအဲ့ဒီကနေစကွဲတယ်လို့တော့ကျွန်မမြင်တယ်အဲ့တော့ခုနကကျွန်တော်ပြောခဲ့တဲ့လိုမျိုးပေါ့လေနော်ဘန်း ကျမတို့ကတော့တော့တဲ့နီလာမျိုးမတူပဲနဲ့ကိုယ်ပြပြပြီးလောက်ဆောင်တာကြက်သမရှိဘူးပန်းတိုင်တူနေတော့ကျမတို့တစ်ချိန်ကြရင်ပိုးမျိုးသားကြီးကပဲကျမတို့ခြေခြေတို့သွားကြတယ်တိုးပေမဲ့လေအခုကကျမတို့နီလာမတူတဲ့ပြင်ကိုကျမတို့ပန်းတိုင်ပါမတူလာတော့ပူပော်တယ်နော်အဖြူအမဲတဖြဖြင်းနဲ့ကွဲလာတာပေါ်ကြည့်မင်းဆိုရင်တော့ပိုးလူငယ်တွေနေနဲ့မြင်ရတာတော့အိမတန်တော့ဟာ အာဝန်နေဆရာအကောင်းတယ်ဗောလေနော်အထူးတစ်ဖြည့်အချင်းချင်းပြန်ပြီးတော့တိုက်ခိုက်နေကြတာတွေရှိတယ်တပည့်နေရတဲ့မျိုးတွေရှိတယ်အဲ့လိုမျိုးဗောလေနော်အာတမဲတပည့်အနေကြည့်မယ်ဆိုရင်တော့အာအင်းအဆူအတီးတီးကဆိုရင်အထူးဖြစ်ပိုးလူငယ်တွေကကျွန်တော်ကအဖွဲစည်းရက်လူငယ်တွေဖြစ်လာတယ်ဒီအဖွဲစည်းဦးဘေမှာမျိုးချစ်စိတ်ရှိတယ်ဒီအဖွဲစည်းရက်လူငယ်ဖြစ်မှာမျိုးချစ်စိတ်တွေရှိတယ်ဆိုတော့တမုတ်မှုအောက်မှာကျွန်တော်ရောက်သွားတယ်ဒီအဖွဲစည်းထဲမှာကျွန်တော် လူငင um <pt> ်းအနေနဲ့ဖြစ်ကျမတို့မပါဝင်နိုင်ဘူးဆိုတော့ကျမတို့ကအမျိုး ota ရေကိုမချစ်တဲ့ပိုးတွေဖြစ်လာတဲ့အလိုမျိုးတွေပေါ့လေအမျိုးမျိုးကျမတို့ကိုပြန်တက်ခိုက်ခိုင်းရတဲ့အမျိုးတွေရှိတဲ့ပေါ့လေနော်အဲ့တော့လူငင်းတွေကနျူထရယ်ဖြစ်နေတဲ့လူငင်းတွေ โซราတဲ့သူတိ inhos, like ု့ရဲ့တီအာသူတို့ရဲ့တီချက်နဲ့သွားတဲ့လူငွေတွေဆိုราတဲ့အဖွဲစည်းရလူငွေကပြပြနဲ့ပုံမရတယ်ဒီအဖွဲစည်းလူငွေဖြစ်တယ်ဒီအဖွဲရဲ့ဖွဲ့စည်းလူငွေတွေဖြစ်တယ်ဆိုရဲဟာမျိုးအဲ့လိုမျိုးမမြင်ရတာတော့ပုံပုံများလာတယ်လို့ကျွန်တော်တို့ပြောလို့ရတယ်ဗောလည်းနော်တို့เนတဖက်လူငွေလို့ပြောနေတယ်။အဲထဲမှာဆင်းတော့ကျွန်တော်တို့အာမျိုးမျိုးတော့ရှိတာဗောလည်းနော်အဲ့ပြကျွန်တော်တို့လူငွေလို့ပြောမယ်ဆိုဖွဲ့စည်းလူငွေတွေရှိတယ် လူငယ်လို့ပြောတဲ့အထက်မှာဆိုလူငယ်တဲ့မှာအမျိုးသမီးတွေရှိတယ်။အာလူငယ်အမျိုးသားတွေရှိတယ်။အာထုတ်ပြန်အဲ့ဒီအထက်မှာဆိုရင်ကျွန်တော်တို့ကပြောလို့ရရလေနော်။အာ LGBT အတိုင်းပိုင်းတွေလည်းရှိတယ်။အချာနည်းဖြစ်တန်ဆွာနေလူငယ်တွေအများရှိတယ်။လူငယ်တဲ့မှာတော့ကျွန်တော်တို့အမျိုးမျိုးကွဲနေတဲ့တွေရှိတယ်။ရပ်တည်ချက်မတူတဲ့လူငယ်တွေရှိတယ်။အမြင်မတူဒီနိုင်ငံရေးအယူဆမတူငြိတဲ့လူငယ်တွေရှိတယ်။အဲ့ဒီကြားထဲမှာလူငယ်အမျိုးအစားတွေလည်းအများကြီးကွဲနေကြတဲ့ဟာမျိုးတွေရှိတယ်ပေါ့လေနော်။ အဲ့တော့တချို့လူငယ်တွေမှာဆိုရင်တော့ကျမတို့မြင်တာပါလေဆိုရင်တော့အခုတော့တော်နေတဲ့ဖွဲ့စည်းတွေဒီဒီကဆိုရင်တော့ဒါကျမတို့ပိုးမျိုးသားရေးတဲ့ဟာသူတို့ပြည့်ကျမတို့အဖွဲ့အစည်းပေါ့လေเนาะအဖွဲ့အစည်းရဲ့ interest ကိုပို့ပြီးတော့အယုံဆိုင်တယ်ဆိုတဲ့ဟာမျိုးကို မင်းကြတာလူရှိတယ်ပေါ်နေတော့တကယ့်ပိုးမျိုးသားရဲ့ကိုဦးတည်တဲ့ဖွဲ့စည်းပိုးတို့မျိုးသားလုံးကိုကိုစားပြုန်နေတဲ့ဖွဲ့စည်းတွေကအာတိတ်မတူရဘူးပေါ်လေဘာလို့ကျွန်တော်တို့အဲ့လိုပြောလဲဆိုရင်တို့တို့တော်ချင်တဲ့အာတို့တို့ထုတ်တဲ့ဘာတဘောသာထုတ်ပြန့်ချရမှာပဲဖြစ်ဖြစ်တို့တော်တဲ့တို့မှုပါတော့ကိုတိတိချလေးလာကြည့်လိုက်မယ်ဆိုတေချေးရရတဲ့မှုပါတော့ဒီခုချိန်ထိအာဟိုပြနေတဲ့ဖွဲ့စည်းကနင်းနေလေးပဲရှိနေတယ်အင်အားစုကပေါ်လေနော် အဲ့တော့ပိုးတာပိုးတမျိုးသားလုံးပိုးမျိုးသားကြီးကိုပိုးရဲ့လူထုရဲ့အကျိုးကိုတကယ်လှူလာပြီးတော့လူထုရဲ့မျက်နာကိုထောက်တဲ့ဖွဲ့စည်းအနေနဲ့လူငယ်တွေပုံပြီးတော့လှူချင်တယ်အဲ့တော့ပိုးရင်း ဒီနယ်လို့ပြောမစို့။အိုးမြို့သားကတော့ဒါဒါပဲဖြစ်တယ်။ဒါလို့ချင်တယ်။ဒီလိုမျိုးမှန်ချက်တွေရှိတယ်။ဒီတိုင်းသွားမယ်ဆိုပြီးတော့လန်းကျောင်းပေါ်ပေါ်လွင့်လွင့်နဲ့ချင်းချင်းလင်းလင်းအပယှခံနေတဲ့ဖြစီကတော့အခုချိန်ထိကျွန်တော်တို့မြေဝါတင်တွေမှာကျွန်တော်တို့မတွိနိုင်သေးဘူးလို့တော့ကျွန်တော်တို့ပြောလို့ရတယ်ပေါ့လေနော်။ အဲ့တော့ကျွန်တော်တို့ကလူထုရဲ့အချိုးကိုလိုလာတယ်လို့ပြောမျိုးစင်လို့တေးချတယ်ခုကလူထုရဲ့အာလူထုကဘာလူချန်လေးပေါ့လေနော်လူထုလိုလာတဲ့နိုင်ငံရေးမျိုးမှချက်တွေဘာလဲလူထုရဲ့အတန်ကိုတကယ်နာလေဖို့လိုတယ်လို့ကျွန်တော်တို့ဆိုလိုချင်တာဖြစ်တယ်ခုကလူထုရဲ့အတန်ကိုအာလူထုရဲ့အတန်ကိုတကယ်နာမထောင်ပဲနဲ့မိမိရဲ့ဖွတ်စည်းကိုခြေတမ်းတင်နေတဲ့အင်အားစုတွေပုံများတဲ့အတွက်ကြောင့်မလို့ကျွန်တော်တို့လူထုကယနေ့အချိန်ထိမှာကျွန်တော်တို့ပို့ပြီးတော့ခုချိန်ထိကျွန်တော်တို့လူ တို့ရေပို့ပြော့ခံစားနေရတယ်ဆိုရေဟာမျိုးတွေပေါ့လေเนาะအဲ့တော့ချီနေတဲ့ပိုးအင်းအဆူအတီးတီးတွေမှာဆိုကိုယ်ကလာရလည်းမတူတော့ဘူးပန်းတိုင်လည်းမတူတော့ဘူးထို့အပြင်ကိုပိုးအမျိုးသားရေးထက်အာအပိုးအထွေပြပိုးငငရေးထက်ကျွန်တော်တို့ပိုးလူထုထက်ကိုဖွဲ့စည်းဗန္နဖွဲ့စည်းတွေရနေငရေးဖွဲ့စည်းရေးအင်တရက်ကိုပို့ပြော့ရှေ့သန်းတည်နေတယ်လို့ပဲကျွန်တော်တို့ ပေါ်ပြမနေတဲ့အောက်စုတွေလည်းအများကြီးရှိနေပါတယ်ဗောလေနော်သမားဆွေနေတွားတဲ့ထဲမှာဗောလေကျွန်တော်တို့အဖွဲတွေကလည်းစုံငင်ပြိုင်မဲ့လဲကျွန်တော်တို့ဘိုးလူငယ်တွေအဲအပိုးပြလူသူလူထုအတွက်အားကိုးရမဲ့အဖွဲတွေအဲလာလာမတွေ့သေးဘူးဆိုတဲ့ပုံစံမျိုးနဲ့တွေ့ရတဲ့အခါကြတော့ကျွန်တော်တို့ဒီလိုမျိုးပြသူလူထုတွေအားကိုးဖို့ဟိုအဖွဲစည်းတွေပေါပောက်လာဖို့ကကြတော့ဘာနေလိုအပ်မယ်လို့ညီမထင်မြင်ယူဆမိပါမယ်ခင်ဗျာဟုတ်ကဲ့ပါ အဲ့ဒီမေခေါင္အတကဲရတော့တမနီနင္အဆေဖာခဲရဲမိခွနုစစ်တဲလိုရအာတမထိနေဗောနီနော်တမတို့လဲကိုးစီကိုကိုးစီကိုင္ကဗောလေခေါင္ကဲခားဝိရောတမတို့အမြာရေဟာတမတို့အာဆွန်းဆင်းစာတယ်ဗောလီနော်ခါတဲ့တခါတွေ့လဲတမတို့ဆွန်းတွေ့လဲနှခတ်တွေ့လဲတမတို့အာဆွန်းတွေ့ရဗောလီနော်သူတို့ဖြစ်အာဗာတွေ့လို့အလဲလို့ပြောမင်းဆိုရင်တော့လူရင်းတုန်ရှင်းနေပဲအရင်ဆုံးဖြီးကြည့်ချင်ပါတယ်ဗောလီနော်ဘာလို့လဲဆိုတော့ အာခ uh, so no? so no? so ုခ oh, ုလတ ah ်ရ oh, ှ oh, ိမှာဆိုရင်ဗောလေနော်ကျွန်မတို့လူထုတွေကအရင်ဆုံးပြောင်းခေါင်းဆောင်တွေပြောင်းလဲဖို့ဆိုတာထဲကျွန်မတို့ကလူထုတွေလည်းအရင်ဆုံးပြောင်းလဲဖို့လိုအပ်တယ်လို့တော့ကျွန်မမြင်တယ်ဗောလေနော်သူဖြစ်ကျွန်မတို့ရဲ့လူထုတွေမှာဆိုရင်ဟိုသူဖြစ်ကျွန်မတို့ပိုးတွေရဲ့သဘောတရားဗောလေသဘောတဘာဝကကျွန်မတို့ပိုးလူထုဆိုအရန်ရိုးသားတယ်အာအဲ့လိုမျိုးဗောလေနော်ရိုးသားတယ်ပြီးရင်တောက်တက်တယ် ပေးတဲ့ခေါ်ကြကျွန်တော်ကအာကျွန်မရဲ့တွေ့ကြုံရပါလိမား channel မှာဝင်ကျွန်တော်တို့ဒါကျွန်တော်တို့ပိုးရီမှာမဟုတ်ပါကျွန်တော်တို့ရဲ့အေရှာမှာဖြစ်နေတဲ့ဟိုအာဆိုင်ရီရှားတယောက်ရှိတဲ့ကျွန်နာမေရောမိတော့တယ်သူပြောတာအေရှာမှာရှိတဲ့ခေါင်းဆောင်တွေကလက်ဆောင်ပြနိုင်တဲ့ခေါင်းဆောင်ကိုပို့ပြတော့ဘောကြတယ်ဗောလိနော်သူတဖြစ်လူထုကိုကျိုးနုံနေခေါင်းဆောင်တွေထက်လက်ဆောင်ပြနိုင်တဲ့ခေါင်းဆောင်ကိုပို့ပြတော့လိုလာကြတယ်အဲ့တော့အာသူတဖြစ် strong ဖြစ်တဲ့ခေါင်းဆောင်တွေကို ねえねえ、あたまらとまろうよ。 အာတမရောရရင်တိမူမှာကအရှာနေရပြန်ကြည့်မယ်ဆိုရင်လေဒါကိုလိုနီလက်ထက်မှာလည်းကကျွန်တော်တို့ကကိုလိုနီလက်အောင်ရောက်ခဲ့ကြတော့ကိုလိုနီရဲ့အငွေ့အသက်တွေက जाण နေသေးတယ်ဗောလည်းနော်အဲ့လိုတွေပဲဗောလည်းနော်အဲ့တော့ကတ်တလီမှာဆိုရင်ကျွန်တော်တို့ကနည်းနည်း strong ဖြစ်တဲ့ခွန်ဆောင်ဒီကူပူလိုလာကြတယ်ဆိုတော့အာဟာရလေးလည်းရှိတယ်ဗောလည်းနော်အဲ့တော့ပိုးတွေအနေနဲ့ကကျွန်မမြင်တယ်ဗောလည်းနော်အဲ့တော့ပိုးလူထုတွေအနေနဲ့ကလည်းအရင်ဆုံးပြောင်းလဲဖို့လိုအပ်တယ်လို့တော့မြင်တယ်သူဖြစ်သူတို့ရဲ့ခံယူချက်တွေဘယ်လိုလဲဆိုတော့နောက်ထပ်အနေနဲ့ကျွန်မမြင်တယ် ကဒါတမတို့ပို့အိုးလိမှာမဟုတ်ပါမြန်မာနိုင်ငံရရကြည့်နေဆိုနေဒီလက်ကောင်းပါပဲဘာလဲဆိုရင်တော့ကျွန်တော်တို့ပုတ်ကိုရေတကိုးကွေတာအဖွဲ့စီကိုကွေတာရိရန်မရတယ်ဗောလင်တော့မူရိတိတာထက်ပုတ်ကိုရေကိုပို့ပြတော့အာဥတီတမျိုးရိအဖွဲ့စီကိုပို့ပြတော့ဥတီတမျိုးရိရရန်မရတဲ့ကိုကွင်မို့ရိမရရှိတာဒီအဖွဲ့စီဆိုရင်တော့နှခါမေးဆံလို့ဘူတိုင်းပြီးတော့ယုံကြည်ရိဖွဲ့စီရိရှိတယ်ဒီပုတ်ကိုဆိုရင်တော့မေးခုံးပြန်သို့ပေါ်ရောင်းအာ မေးခွန်းပြန်ထုတ်ဖို့မှလိုဘူးဆိုတဲ့ဟာမျိုးပေါ့လေနော်သူကမေးခွန်းပြန်ထုတ်လိုက်တယ်နဲ့ငရေကြီးတော့မပုံစံလို့ရှိပါလေအဲ့တော့သူပြောလိုက်ရင်ကိုအော်တိုယုံနဲ့အာပုံကိုနေရှိတယ်သူဖြစ်ချင်လို့ပုံကိုအာပုံကိုဂုတ်ွက်လည်းရှိတယ်ဖွဲ့စီဂုတ်ွက်တမျိုးတွေရှိတယ်ပေါ့လေနော်အဲ့တော့အဲ့ဒီအဲ့ဒီကနေကျမတို့အဲ့ဒီမူတင်တွေကနေကျမတို့ဆက်ပြီးတော့ပြောလို့တယ်တေချာတဲ့ကျမတို့ပို့အနေထားနဲ့က ကျမတို့ရပိုးရနေသားကျမတို့ရေမအမနေသားပေါ့လေနော်ဒါကချီနေတဲ့နေနမေရပြန်ကြည့်လိုက်မြင်ဆိုကျွန်တော်ကပိနေနေသားရှိတယ်နေဆပော့လုပ်လို့မရှိနေဘူးဆိုတော့ပိုးနေသားနေကကျွန်တော်တခုခုလို့ဖို့ဆိုအရန်ခက်ခဲတယ်တို့ဘဲပေါင်းဆောင်တွေးနေရတယ်ဆိုတော့မှန်တယ်အဲ့တော့ ခတ်လေကျမစဉ်းစားကြည့်မိတယ်ဗောလည်းနော်ကျွန်မတို့ကတိတ်တိတ်နေနေပုံလို့ဘူးလို့တော့ကျွန်မမြင်တယ်ဗောလည်းခတ်လေကျမကျွန်မတို့ကမတရားမှုကိုကျွန်မတို့တော့လမ်းလမ်းနေတော့မှကျွန်မတို့ကလက်ခံဖို့တော့လိုတယ်ဗောလည်းနော်ခတ်လေကျွန်မတို့ရဲ့ပို့လို့ထိုရဲ့ညီသားကျွန်မတို့တိတ်တိတ်ကလေးလက်ခံတယ်အာပြန်ပြောင်းလိုက်မင်းဆိုရင်ဒီလိုမျိုးအန်ဒီလိုမျိုးကိုကိုရဲ့မိမိရဲ့လုံခြုံရေးကိုပုံပြီးထိခိုက်တဲ့မျိုးတွေရှိတယ်အဲ့တော့ ပြန်ပြောတာတစ်တိတ်ကလေးနေတာလက်ခံလိုက်တယ်အလိုက်သိနေပေးတာမျိုးတွေ like လေ哦ပေးတာမျိုးတွေကအရန်တို့နေရတယ်ဗောလေနော်အဲ့တော့တို့မမြင်တယ်တို့ရဲ့လူထုကအရင်ဆုံးကြောင်းလေးပို့လို့တယ်ကြောင်းလေးဖို့အာကြောက်ရွံ့နေတိတ်ချတယ်ကြောက်မှာပဲဘာလို့လဲဆိုတော့တို့မတို့ โอလူธุတွေကကျမတို့ကฟีนิกမှုအစင်စင်ခံခဲ့ရတယ်အန်လားချင်းအစင်စင်ခံနေရတယ်ပေါ့လေကျမတို့အဲ့လိုပြောရင်လည်းနာလည်းကြမယ်လို့ထင်တယ်သူတို့ပြကျမတို့အိုးလူငယ်တွေအနေနဲ့ဆိုရင်ဘာလို့လဲကျမတို့ကျမတို့ကဖีนိမ့်မှုလို့ပြောမင်းဆိုရင်ကျမတို့ကအစင်အနာချင်းဖีนိမ့်မှုပဲကျမတို့ခံနေရတာပေါ့ဖีนိမ့်မှုအစင်စင်မှုကျမတို့ခံနေရတယ်အဲ့တော့ดอช็อตကကျမတို့ attack တရားနေကျမတို့နေနေရတဲ့ဟာမျိုးဖြစ်တယ်အဲ့တော့จอกနေမှာပဲอ่าจอกနေပေးแม่လေอ่า ຕ້ອງດີໄປແມ່ເລີຍຈົ່ມເຮົາປ່ຽງແລ້ວເລີຍຈົ່ມເຮົາຊາລົກພຸລົອັດແດລໍດໍມິນແດຄຸນາຈົ່ມເຮົາປ່ຽນໂຕ່ນນັ້ນພຸ မတန်းနိုင်ရင်တော့မှကျမတို့ကလက်မခံဖို့လိုအပ်တယ်ဆိုရဲဟာမျိုးပေါလိမ့်နော်ဘလို့လဲဆိုတော့ tụ မတို့မ tụ မတို့ပဲရှိတယ်ဆိုရဲဟာမျိုးအရင်ဆုံးကိုယ့်ကိုကိုယ်ပြောင်းလဲလေးလုပ်ပြဖို့လိုအပ်တယ်လို့ကျမမြင်တယ်ဒီပုံကိုကြီးပေါလိမ့်နော်ဒီပုံကိုကြီးကိုယ်ကြံတမျိုးတွေဖက်စီကိုယ်ကြံတမျိုးတွေဆိုရင်တတ်နိုင်ဆုံးအာလက်မခံဖို့ပေါလိမ့်နော်မင်းသာဖို့ပေါလိမ့်နော်မာအမန်တေကိုအာသူဖေရာမနီလာမနီလာကိုကိုယ်ရင်ဆုံးမိခွန်ပြန်ထုတ်ထပ်ဖို့လိုတယ်ပေါလိမ့်နော်မျိုးစီမိတ်ယုံကြည်တာထဲကိုကျမတို့ကိုယ့်ကိုကိုယ် ကိုလေးပြက်မေးဖို့ဆိုတဲ့ဟာမျိုးမက်စီ మేక్ မယုတ်ဖို့ဆိုတဲ့ဟာမျိုးပေါ့လေနော်ပြီးတော့ပအိုးရဲ့အတိုင်းဝိုင်းမှာကျွန်တော်တို့လှုပ်လှုပ်ရတာကပြင်ကရေးကိုပို့ပြီးတော့အားပေးဖို့ပေါ့လေနော်သူတို့တစ်ဖြစ်ကျွန်တော်တို့ကပအိုးမှဆိုရင်ဒါကစီပွားရေးပဲ စီပိုင like like I mean ်เยမစီပိုင်เยစီပိုင်เยကလို့အင်း tomorrow tomorrow ရပို့မှာဆိုရစကရှိပါတယ်ကိုလုံးမကိုစားရတယ်ဆိုတဲ့ဟာမျိုးပေါ့လေနိုင်ငံရေးရကိုနေမဆိုင်ရဆိုတဲ့ဟာမျိုးပေါ့လေနော်အခုတော့ဒီတော်လိုင်းရေးမှာကျတော့ဟာဒါပိုးတွေရအမြင်ကိုချအာလာပြီးတော့ချိုးဖောက်တဲ့လူမျိုးတော့ဖြစ်တယ်ပေါ့လေနော်ဖြချင်းပြောမြဲအဲ့ဒီအမြင်ကစပြီးတော့ကိုလရတယ်ပေါ့လေနော်ဘာလို့လဲဆိုတော့ဒါကဒီတော်လိုင်းရေးမှာကသူတဖြစ်နိုင်ငံရေးကကိုလုံးမကိုစားရတယ်ဆိုတဲ့ဟာမျိုးတွေမဟုတ်တော့ဘူးပေါ့လေကိုနေနဲ့ကိုဒီခင်ကတော့ကျွန်တော်က ကိုနိုင်ငံရေးကကိုเนမဆိုင်လို့နေနေလို့ရပြင်မယ်လေရခုမှာကျွန်တော်မဆိုင်လို့နေနေလို့မရတော့အဲ့ဒီအကျိုးဆက်အဲ့ဒီဒဏ်တွေကိုဒါရကျွန်တော်စဉ်းကြောက်လာတယ်ဆိုတော့ဟာမျိုးဖြစ်တော့ အဲ့လိုမျိုးဗောလေနာသို့သူဖြစ်ကျွန်တော်ရဲ့အပညာရေးရေတွေကျွန်တော်ရဲ့အမြင်တွေကိုကျွန်တော်ဟာဒါဆာပြီးတော့ပြောင်းပြောင်းလဲဖို့လိုတယ်ဆိုတဲ့အာမျိုးဗောလေခဏလေးကျွန်မမိခုတ်နေပြပြေးနေကျွန်မဖြေတာမရသွားလားမသိဘူးအမင်းနဲ့အဖေနဲ့ဆာလို့ရကုန်ပြီလားမသိဘူးဒါပေမဲ့လိုအပ်တာတွေအများကြီးတော့ရှိတယ်ဗောလေနော်သို့သူဖြစ်ကျွန်တော်ကဒီနိုင်ငံရေးတိတွေလည်းလလဖို့တလို့တလို့မျိုးတစ်ဖက်မှာဆိုရင်လည်းကျွန်တော်တို့ပိုးတွေကဘာလို့ချိန်လဲဆိုတော့ပိုးတွေတတတနော်လုံးပြောဖို့လိုအပ်တယ်လို့ကျွန်မမြင်တယ်။အခုသို့သူဖြစ်အခုကျွန်တော်တို့ အာပိုးတယောက်ကိုကျမတို့ပိုးလူငင်းတယောက်ချင်းစီကိုနေရတည်တည်မရှိတဲ့ပိုးတွေမကြည့်ပိုးတွေဘလို့ချင်းနေလို့မင်းနေတည်တည်ဖြစ်ကြလိမ့်မယ်မတူတဲ့ဟာမျိုးတွေတည်ချင်းဖြေကြလိမ့်မယ်လို့ကျမမြင်တယ် बोले နော်အဲ့တော့အသူဖြစ်ပိုးတွေဘလို့ချင်းနေဆိုမိမိပါတာမိမိအကွက်ပြပြတည်ဖို့လိုအပ်တယ်ကိုလူချင်းတာကိုကိုတိမပဲတာအာပိုးတို့မျိုးသားလုံးကိုကိုစားပြုတ်တဲ့ဒါမူဝါဒရေလန်းစင်တွေအာဒီလိုမျိုးတွေကျမတို့ကောင်းထက်ဖို့ပြီးရေးဆွဲဖို့လိုတယ် बोले နော်ပိုးတွေဘလို့ချင်းမှမတိပဲနဲ့ဝေဝါးနေမည် វិញတော့ဒါကျမတို့ဒီတိုင်းပဲကျမတို့အာမလုံးဆက်ကူကတ်နေသလိုမျိုးဖြစ်နေမှာပေါ့လေနော်ဒီတိုင်းပဲအာသူမြတ်တော်နိုင်ရေလုံးနေလေကိုရေဝင်းပါရမလို့လို့မိုးဝင်းပါရမလို့ကိုเนဆိုင်းသလိုလိုမဆိုင်းသလိုလိုအဲ့ဒီတန်တရားကနေ့ကျမတို့ဟိုအဲ့ဒီဝေကေကေကနေ့ကျမတို့ထားနိုင်ဖို့စင်တော့ကိုဘာလို့ချင်လဲကိုတွားချင်တဲ့ပန်းတိုင်ကဘာလဲအဲ့ဒီပန်းတိုင်တွေရောက်ဖို့ကိုဒီတွားရမယ့် မလိ mm ုမ hmm. မူတာတည်းလိုအပ်လေဘလိုလန်းစင်ဒီလိုအပ်လေဆိုရဲဟာမျိုးကကျွန်တော်တို့တိတိချာချာချားမနိုင်လေလို့တော့ကျွန်မမြင်တယ်ပေါ့လေနော်အာကျွန်တော်တို့အနေနဲ့ဒီဆရာမကိုသုံးသက်စီချင်တာကဘလိုပိုင်းလေးလေဆိုတော့ကျွန်တော်တို့ဒီအခုပိုးနိုင်ငံကြီးတွေရဲ့အခင်ချင်းအနေအထားတွေကိုကျွန်တော်တို့ဟိုဆရာမမြင်တယ်လို့မျိုးကျွန်တော်တို့လည်းမြင်လို့ရအောင်ပေါ့နော်အာဥပမာအာဒီအဲတွားနေတဲ့လမ်းကြောင်းတွေကဘလိုမျိုးတွေရှိနေတယ်လေပေါ့လေဆိုတဲ့ဟာမျိုးလေးသုံးသက်လို့ရလို့ရှိရင်လည်းသုံးတတ်ပြီးပေါအောင်ဆရာမ အကြမ်းရော online တော့လိုပြောမင်းစင်တော့ဒါရှိနေတဲ့ဘက်အရှိနေတဲ့အင်းနတ်စုတီးကတော့တို့စုံလုံးတုံးတာပေါ်တော့လောတာပေါ်လိတော့အာပထမမိခွန်လိုမျိုးစင်တော့ကိုဆိုင်ကျမတို့ကမြို့မြို့ရှိတယ်ပေါ်လိတော့ပိုးအင်းနတ်ပိုးတွေကအရာကြီးပိုးလူမျိုးတွေကလူမင်းအားစုချမှာပါလူနေစုထဲမှာပဲပါတို့ပေမဲ့လေကျမတို့အဲ့ဒီပိုးအိုးတွေထဲမှာမအရာ diversify ဖြစ်တဲ့စုံလင်ကြဲပြမှုတွေရန်ရှိတယ်လို့ကျမတို့ပြောလို့ရပါတယ်ပေါ်လိတော့ အဲ့ဒီအထက်မှာဆိုရင်တော့အဆရာပြောသလိုမျိုးပေါလိเนาะတဖက်မှာဆိုရင်တော့ဒါဒီတော်လံရေးဆပ်ပြီးကလေးက၁0 4နဲ့ဒါဘလိုဖြစ်ဖြစ်အဘလိုရှင်နေမျိုးမှာပဲဖြစ်ဖြစ်တဝရတဝရ102စပီတော့ပူပေါင်းတဲ့အုတ်ဆုတွေရှိတယ်ပေါ့လေเนาะဒါဘလိုဖြစ်ဖြစ်ဒါတို့ရဲ့ အာကြိုစီပွားပေါ့လေနော်တက်ကန်တမဲအုတ်ဆူတိုင်းအုတ်ဆူတိုင်းအင်အဆူတိုင်းအင်အဆူတိုင်းကတော့ပိုးမျိုးတွေတွဲပိုးမျိုးသားတွဲဆိုတဲ့ခေါင်းစဉ်တွေရှိကြပါတယ်ပေါ့လေနော်အဲ့ဒီပုံမှာသူတစ်ဖြစ်သူအာဒီအာဆကားဆာနေရင်းနေတဲ့အုတ်ဆူလေးပဲဖြစ်တာဟာရမစ်ဆွယေဆူဘရတမတရအုတ်ဆူတွေမှာပဲပြောင်းကြီးလိုက်မယ်ဆိုရင်ပိုးမျိုးသားဆိုတဲ့ခေါင်းစဉ်အောက်မှာပဲတော်နေကြတဲ့အမျိုးတွေရှိတယ်သူတစ်ဖြစ်အာသူတစ်ဖြစ်အာပြောရမှာလဲနိနေတော့နိနေတော့ ဘာပ <laughs> ြည့ knowledge knowledge. ်နေမလိ like ု့။ဒါပေမဲ့အပြုအလာပဲမလို့သုဒ္ဓပြေကျမှာရဲ့တွားနေတဲ့စင်မှုမထမနေရခုံးအယတိလိုက်မင်းဆိုရင်လေဒါကလည်းပိုးလိုမျိုးအတွက်သို့မဟုတ်တင်းငင်အချမ်းမှုအတွက်ပိုးတွေရဲ့နေပြင်းထိ ंच ုတ်နိုင်ဖို့အတွက်လုံခြုံရေးအတွက်ဆိုတဲ့ခုံစင်နဲ့တွားနေကြတဲ့အားမျိုးတွေရှိတယ်။အဲ့လိုမျိုးပေါ်နေတော့ဒါပဲရတဲ့အာတွားနေတဲ့ခုံစင်ကတော့ပိုးမျိုးသားတွေအတွက်ပဲ။တို့ပေမဲ့လည်းဒါတော့ကိုမှဆိုရင်တော့ဒါဖွဲ့စည်းရဲဂျိုးစည်းပွားတွေမများရှိတယ်။ဖွဲ့စည်းရဲအာနိုင် ရည်ရများကြီးကျွန်မတို့တွေ့နေရတယ်ဆိုတဲ့ဟန်ပြပေါ့လေနော်တိုးပေမဲ့ကျွန်မတို့ကခုနလိုမျိုးနေမယ့်လုံချုံရည်လို့ပဲပြောပြောပိုးအမျိုးသားရဲ့ပိုးအမျိုးသားရဲ့တ uesa ဆိုပြီးတော့ consensus လုပ်ပေးပြောပြောပီအိုနေကြတာလေဖြစ်ပေမဲ့လေတိတိကြကြပေါ့လေနော်မหลုတ်ပေမဲ့ပိုးမျိုးသားလို့ပြောမင်းဆိုရင်ငါတို့ နော့ငါနေမှာပို့မြိ आ, ု့သားတွေနေတဲ့ဒီလိုတော့ချင်တယ်ဒီလိုပြစ်ချင်တယ်နော့ဆယ်နေအနေနဲ့ပို့တွေမြို့မှန်သားတွေပို့နိုင်ငံရေးပို့မြို့သားကြီးကဒီအစ်တီဒီနီအာဒီနီထာရောက်ရမယ်ဆိုတဲ့ဟန်မျိုးတွေကတိုက်ကြတယ်ဘူဝတာတိုက်ကြတယ် အာလမ်းနေွန်ပေါ်နော်ဒီကြရဲကျမတို့အာဒီยาနေရအနေနဲ့သွားနေတဲ့မျိုးတွေကျမတို့မတို့ရဘူးပေါ်နော်အဲ့တော့ပုံပြသားဆိုတဲ့ခေါင်ဆဲအောင်မှကျမတို့ပြန်ကြည့်လိုက်မိဆိုတော့တန်တရားဖြစ်စရာတွေတော့အများကြီးနေတယ်ဆိုတဲ့ဟာမျိုးပေါ်နေနော်ပေါ်ပြီးတော့တိတ်လာတဲ့တစ်ခုကအခုဆိုရင်ကျမတို့တော်တော်လေးစိုးရိမ်နေနေတယ်ဆိုတဲ့ဟာမျိုးပေါ်နေနော်သူဖြစ်ကျမတို့အာစေဖို့မှသမ်းမနေရဥပရိပြထားလိုက်တဲ့အချိန်နေမျိုးမှဆိုပိုကြောက်စရာကောင်းတယ်ပေါ်နေနော်တကယ်ကျမတို့ရဲ့နေမီးကိုကောက်ကွယ်ပေးဖို့လုံချုံရေး တကယ်လုံးချုပ်ရေးအဲ့တော့လားဒါမှမဟုတ်ရင်လည်းအာဒီမှာတော့ပိုပီတူလုတို့တရားလုံးကိုဒါအာချင်းချင်းပြောမယ်ဆိုရင်ဒါတို့ရဲ့အာအာတို့စစ်ပုံခြေနေတလိုမျိုးတော့ဖြစ်တယ်ပေါ့လေနော်စစ်ပုံခြေနေတလိုမျိုးဖြစ်တဲ့အတွက်ကြောင့်လို့ပိုအူလူငယ်တိုင်းကစေဖို့မှတ်မှတ်နေရဆိုတဲ့သနည်းဒီအသက်သွင်းလိုက်တဲ့ချိန်မျိုးမှာအရန်ကြောက်စောက်ကောင်းလို့တော့ကျွန်မမြင်တယ်တိကျချင်းလေးနေမှုဟာဒါမျိုးမရှိဘဲနဲ့တိကျတဲ့နိုင်ငံရေး အာတ <laughs> <laughs> uh, ိက <laughs> <laughs> ျသူတို့ပြချင်လ <prom> ို့ရှင်လင်းနဲ Demon ့ဘောမျိုးဒဏ်ငင်ရေကိုကောင်းတဲ့ကောင်းကောင်းမချပြနိုင်ဘ ೇನೆ ပိုးတို့မျိုးသားလုံးကိုဒီလိုမျိုးစရေးအရာစပုံချဲလိုက်တဲ့ချိန်မှာစအာစစ်စနစ်ကိုအသက်တက်သွင်းလိုက်တဲ့ချိန်မှာအရန်ကြောက်ဆရာကောင်းတယ်ပေါလိနေစစ်ဆိုရာအရန်ကြောက်ဆရာကောင်းတယ်ကိစ္စဖြစ်တယ်သူတို့တဖြစ်လည်းနဲ့တွေ့ကန်ထားမင်းဆိုရင်တော့လူကအာဘီဟေဗီယာခြင်းနေနော်သူတို့က ကျမတို့ရဲ့လူတယောက်ကကျမတို့ကကျမတို့ identity ပေါ့လေကျမတို့ဖြစ်သင့်မှုပျောင်းလာတယ် ਨੇ လူတွေရဲ့ဆက်ရက်ကပျောင်းသွားတယ်ဆိုတော့ဟာမျိုးပေါ့လေအဲ့ဒီဟာက immutable concept ပဲလို့တော့ကျမမြင်တယ်ဒါသမျိုးပေါ့လေနော်အဲ့တော့ party အနေနဲ့ဒါကတော့အထောက်အပွဲပေါ့လေနော်နော် in asu အနေနဲ့ကြည့်ရင်းဆိုရင်လေဒါက NCA ကို NCA ထိုးထားတဲ့ဖွဲ့စည်းတွဲလက်ရှိတယ် အာဒါချင်းချင်းပြောမယ်ဆိုရင် NCA စာထုတ်တော့ငတ်ဆိုရင်တော့ရတိချက်တွေများရှိပါတယ်ပြပြတတ်တတ်ပြောကြတဲ့အားတွေရှိပါတယ်အာဖေရပီထုံးစုအာအနာကဖေရပီထုံးစုတီးဆောင်မယ်ပိုးပင်းလည်းလုတ်ချင်းတယ်ကိုပိုင်ပြတ်ချန်းခွင်းအာရှိတဲ့ပိုးလူမျိုးဖြစ်လုတ်ချင်းနေဆိုတဲ့အားမျိုးဖြစ်နေဆိုတဲ့နိုင်ငံရဲရဲတွေမျိုးမန့်ချက်တွေတီးတီးကြကြပေါ်လာနေဒါမျိုးတော့ကျွန်တော်တို့မြင်နိုင်တယ်ပိုးလေးနော်မြင်ပေမဲ့လည်း だからฉีดทาได้ห uhm มูเลยเพดเลยเนาะหมูก็รอฉะทาได้ตัวอย่างล้านเส้นด้วยอ่าตัวเพียงีละคันอ่างีละคันซาโลกลงก็ฉะแค่ได้หมูเลยใช่ดิไอ้หมูอ้ายกาขู่ก็รอหมูก็รอฉีดเด้บโลก่องเทพผมเลยแน่อะคุตั๊นเน่เด้ลุยกเน่กา မူနဲ့အနေနဲ့လိမတူငီနေတာကလောရင်ဗောလေနော်ဒါလည်းတပိုင်းရှိနေတယ်ဗောလေနော်ဒါကတော့တမူကိုဒီကအခြေခံပြီးတော့ကျွန်တော်တို့သွားရတဲ့ပိုင်းတွေဖြစ်တဲ့အာပြင်သေးလိုက်မလို့ဆိုတော့မြင်သားနိုင်ပါတယ်ဗောလေနော်အာနောက်အင်းအဆူတခုအနည်းနဲ့ကျွန်တော်တို့ကြည့်မင်းဆိုရင်တော့အာဒါကတကယ်လဲတော်လဟေးဒီမှာတက်တက်ဝင်ဝင်လှုပ်ဆောင်နေတာတွေ့ရှိတယ် तो ပဲမဲ့လေအရင်ရေး in i အကောင့်လာရဲဆိုတော့ပုံစံမျိုးတွေတော့မဟုတ်ဘူးပေါ့လေးเนาะတဖြည်းဖြည်းချင်းနေဒီဆုံးနေတယ်ဆိုတော့အားမျိုးတွေတွေ့ရတယ် to the bit တိကျရှင်းလင်းတဲ့မှုရေကန်ဆွဲထားတာမျိုးကျွန်တော်တို့တွေ့ရတယ် to the page 2006အာ to the page ကျွန်တော်တို့အာကဒီ2006ဖက်စီပုံချက်ကဥပရေကိုဖျက်သိမ်းရေးအာ to the page ဖော်ပြဖို့ဒီဆောက်ရေးကိုကိုပိုင်ပြတ်သန်းခွင့်အားရရှိရေးပေါ့လေးမြို့တော်ဒန်းတူရေးနဲ့ပတ်သက်တဲ့ကိစ္စကို အာသက်သက်ဝေဝေ online လောက်လုံနေတယ်သ송တရားဒီတွန်လံရေးမှာဆိုရင်တော့တိမပြို့မှုလည်းရှိနေတယ်ပါဝင်မှုလည်းရှိနေတယ်အာ in အဆူတွေတော့ရှိတယ်အရင်ရတော့အာမကောင်းသေးဘူးတို့ပင်မီးပြေးမှာဆိုတော့ချက်ဆက်မှုမှာမီးပြေးမှာချက်ဆက်မှုတွေကအားနေနေတည်တယ်အင်မတန်အားနေနေတဲ့အမျိုးတွေရှိတယ်သဖဲ့မှာလဲလိုအပ်ချက်တွေရှိနေသေးတယ်ဗောလေမူတွေတော့တိကျပြတ်သားတဲ့ရေရွတ်ချက်တွေရှိတယ်တိုးပေမဲ့လဲမူချင်းချင်းမူကတော့ ပြေဆုံးတော့တော့လည်းမရှိသေးလှုတ်ရင်အာအတို့တဲ့ပြေကတော့တော်လိုင်းရေလှုတ်ရင်အင်အားတိဆောက်ရင်ပြန်လှုတ်ရင်အင်အားတိဆောက်ရင်အဲ့လိုတွေနဲ့ကျွန်တော်တို့တောင်းနေရတော့အာနေချက်တွေများရှိတယ်မိပင်မှာမိပင်ဆုံးမှုတွေမှာအာနေနေတည်တယ်လူထုနဲ့ချိတ်ဆက်မှုတွေအာနေနေတည်တယ်ထို့ပြင်ကိုကျွန်တော်တို့ပြောသလိုမျိုးပေါ့လေလူထုဖက်အရေးတကြီးနေဆိုရင်လူထုတွေရဲ့လက် တဲ့ခနိုင်မှုပုံမှာတူထို့ရဲ့လက်ခံနိုင်မှုပုံမှာလည်းအာနေနေတဲ့ဖွဲ့တွေရှိတယ်ပေါ့လေเนาะကျွန်တော်အင်အားစုချင်းချင်းကြာမှာဆိုရင်တော့အာတိတ်ပြီးတော့ဟာအာနေချက်တွေအများကြီးရှိနေသေးတယ်အင်အားစုတွေရှိတယ်လို့ကျွန်မပြောချင်နေပေါ့လေဘာလို့လဲဆိုတော့ဒါကျွန်မတို့ရဲ့ဒီတော်လိုင်းရေးမှာပေါက်ဖွားလာတဲ့အင်အားစုတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့ဒါအချင်းတက်ပန်းကလာជីနေဆိုရင်လည်းတူတောင်းတဲ့အာတက်ပန်းဖြစ်တဲ့ပေါ့လေเนาะအဲ့ကြောင့်မလို့အချက်တွေအများကြီးရှိနေနိုင်တယ်ဆိုတာကျွန်တော်တို့မြင်လို့ရတယ်ပေါ့လေเนาะ တော့ဘယ်မဲ့လေခွနကျွန်တော်ပြောသလိုမျိုးပေါ့လေနော်ဒီရွယ်ချက်တွေရှိကြတယ်ဒီမှန်ချက်တွေရှိကြတယ်တော့ဘယ်မဲ့လေကျွန်တော်ဘလို့မူဘာတဲ့နဲ့သွားမလဲဘလို့လန်းစင်နဲ့သွားမလဲဆိုတော့ကဒီတိကြကြပေါပြနိုင်တဲ့ဖွယ်တွေရတော့အာနေနေကြသေးတယ်လို့ကျွန်မမြင်တယ်ပေါ့လေနော်ဒါကရှိနေတဲ့ဘေးအင်းအဆုအနေနဲ့ဘေးတော်တော်ဆိုတဲ့ဟာမျိုးတော့ဖြစ်တယ်ပေါ့လေနော်အဲ့တော့တကယ်ရော ပါစီတိတ िका အနသတိတ िका ။အောကြတဲ့ရည်ရွယ်ချက်တွေ၊တိုင်းကြီးမှန်ချက်တွေ၊ပိုးလူသူတကယ်လူချင်းတလားဆိုတာကတော့မိခင်ထုခဆိုင်ရတော့ဖြစ်တယ်ပေါ့လေနော်။သူတို့ဖြစ်ကြတော့ပိုးလူသူကမလူချင်းနေတယ်လေ။ဆိုတော့ဥမာကျမတယောက်ကိုမေးမယ်ဆိုရင်လေကျမပိုးတော်ယောက်ဖြစ်တဲ့တဲကြောင့်လို့ပိုးလူသူတယောက်ဖြစ်တဲ့တဲကြောင့်လို့ကျမလူချင်းတာတော့ရှိတယ်။ဒါပေမဲ့ပိုးလူသူတကြလုံးအနေနဲ့မလူချင်းတယ်လို့ပြောမယ်ဆိုရင်တော့ကျမလူချင်းတယ်၊အတူချင်းမလဲအတူမှာ koe pya nai bo mi a shi le bo le no da ka ro ta ke po lu thu de ta ke ba lu chin de po lu thu de pye ko po lu ngi de ya ba lu chin de le ya so jo ma lo atan de thwe pho do lo an ni bi lo do jo ma myin de bo le no da ka ta pai bo le no naw ta pai ni ni ti me so yin da se ye ko be taw chi ni ya da myo taw lan ye be chi ni ya da myo ma mhou ngai ye pa di in a su de le chi ba de thu ta phi ngai ye pa di de ni ni ne chi me so di 2025 2025 a se gong si ko u song de a ရွေးကောက်ပေါ်ဒီမှာဝင်ပြောင်းခေါ်အသိင်ဖြစ်နေတဲ့ပါတီတွေရှိလေ။လုံးဝမပြောင်းဘူးဆိုတော့ပါတီတွေလည်းရှိတာပေါ့လေနော်။အဲ့တော့အာရွေးကောက်ပေါ်မှာဝင်ပြောင်းမယ်ဆိုတော့ပါတီတွေတွေ့ကတော့အသိင်ဖြစ်နေပြီဆိုတော့ပါတီတွေလည်းတွေ့နေရတဲ့အတွက်ကြောင့်လို့အမတန်စိုးရင်ဆရာအရင်ရှိနေတယ်ပေါ့လေနော်။တကယ်ပိုးအိုးလူထုလေပိုးလူထုရဲ့အကြိုးကိုလို့လားတယ်ဆိုရင် တားရဲကောက်ပွဲဝင်ပြိုင်တယ်ဆိုဘာကြောင့်မလို့သူတို့ရဲကောက်ပတီရဲကောက်ပွဲသူတို့ဝင်ပြိုင်ရတာလဲဆိုတဲ့ဟာမျိုးတိတိကျကျဖော်ပြဖို့တော့လိုတယ်ပေါ့လေနော်ဘာကြောင့်မလို့ဝင်ပြိုင်ရတယ်လဲရဲကောက်ပွဲဝင်ပြိုင်ချင်းကြီးရဲ့အခြေခံဓာတ်တွေဖြစ်တဲ့ဒီလိုလိုချင်းလို့ဒီကတော့မျောမန်းလို့ကျွန်တော်တို့ရဲကောက်ပွဲဝင်ပြိုင်ရတယ်ဆိုရင်တော့တသမသူပဲမဲ့လေအဖွဲ့အစည်းနိုင်ငံရဲ့အဖွဲ့အစည်းရှင်တန်ရဲ့အဖွဲ့အစည်းရဲ့အကျိုးစီးပွားကိုပဲဦးတည်ပြီးတော့ရဲကောက်ပွဲဝင်ပြိုင်တယ်ဆိုရင်တော့ဒါကျွန်တော်တို့ရဲ့ဒီတော်လှန်ရေးချင်းကိုရောက်သွားနိုင်စေတယ်လို့မျိုးလူထုရဲ့အမြင်ကိုပို့ပြီးတော့ဝေဝါးသွားစေပြီးတော့လူထုလေးကို ပူပရတကွဲတပြဖြစ်စေတယ်လမ်းမအောင်တုံးဖို့လူသူတွေလမ်းမအောင်ဆိုရက်သာလမ်းပြောက်တယ်လောကျွန်မပြောချင်တယ်ဗောဒင်းဘယ်အုတ်ဆိုးရဲ့လမ်းရုံဘုနောကိုလာရမလဲဗောဘယ်ဖွဲ့စီရဲ့မြောင်းမန်ချက်ကပိုးလူသူနဲ့ပူပရကင်းငိနေသလဲဆိုတာပိုးလူသူတွေသိတ်ပြီးတော့မင်းတတ်ဗတ်တူအူဆောင်နေသလဲဘယ်ဖွဲ့စီကလဲဆိုတော့ပိုးလူသူတွေပို့ပြီးတော့ကြိဒ်ချင်းချင်းပြောမယ်ဆိုမူကိုကြိဒ် မူကိုက e no. ok so ြည e ့ oga, e ်တ e no. e ဲ့လူက e ိုပို့ကြည့်တဲ့အတွက်ကြောင့်မလို့ခါတလေပို့လူသူတွေကြမှာလေအကွက်ကွဲပြပြဖြစ်နေတာအဲ့ဒါတွေများရှိသေးတယ်ပေါ့လေနော်အဲ့တော့ပို့ကလူနေဆိုပဲဖြစ်တယ်အင်အားဆိုကတီတီကွဲပြားမှုရှိနေတယ်စူစိနိုင်ဘူးတော့ရတဲ့လားညာချင်းလည်းမတူနေဘူးပေါ့လေနော်အဲ့တော့တကယ်ပေါ့ပြောချင်တာကဘယ်အဖွဲ့စီပဲအင်အားဆိုပို့ကိုတကယ်ကိုစားပြရတယ်ပို့လူသူရဲ့အတန်းနဲ့အနည်းဆော့ကဘယ်ဟုတ်ဆူလေ ပေါ်လူတို့ကိုတကယ်ဆို Esoon Esoon ပေးနေတယ်။လိုင်းငယ်ုံပေးနေတဲ့ဖက်စီပဲဖက်စီလဲရှိပြီလားမရှိသေးဘူးလား။ရှိတယ်ဆိုရင်ပဲဖက်စီလဲဆိုတော့ဆရာတို့ဆရာမတို့စိတ်ထဲမှာအများကြီးရှိမယ်လို့ထင်ပါတယ်။ ကြယ်ုပ်ဖြစ်မရှိသေးဘူးဆိုရင်တော့ကျွန်တော်တို့အဲ့ဆိုတော့ဒီ INA ဆိုနေနဲ့မလုံးလောက်သေးဘူးကျွန်တော်တို့ INA ဆိုအသေးတစ်ရက်တော့ပတ်ထွေး follow နေပြီလားမလုံးနေဘူးလားဆိုတော့ကအဆရာလို့ဆရာတို့ပေါမလဲအများကြီးမူတည်တယ်လို့ကျွန်မထင်တယ်ဗောနေနော်ဟိုခုနကဆရာမဆွန်းရွေးတဲ့အテーマကျွန်တော်တို့ဟိုတွေးမြင်နေရတာကဒီဒီအပေါင်းစည်းဖို့အနေထားကခက်ခဲတွေရှိနေသေးတဲ့သဘောထားကွဲလွဲမှုတွေအများကြီးရှိနေသေးတဲ့အခြေအနေကိုကျွန်တော်တို့တွေးမြင်နေရတာဗောနော်ဆိုတော့ အာဒီနိုင်ငံရေးအကြအသေးကာလာမှာဗောလေးဇမကျွန်တော်တို့ပိုးအိုးလူထုတွေအနေနဲ့อ่ะဟောကျွန်တော်တို့ပိုးအိုးလူငယ်တွေအနေနဲ့កောင်သဘောထား꿰លလွှဲမှုတွေဖြစ်နေတဲ့အပေါ်မှာဗောတစ်ချိန်တည်းယင်ကျွန်တော်တို့ပြန်လဲဖောင်းစည်းဖို့ခက်သွားပြီလို့ဟိုထင်မတလားဗောနောဘယ်လိုမျိုးသုံးတက်လို့ရအောင်လဲဘယ်လိုပြန်ဆူစီဖို့ရောအချင်းတွေရဖြစ်ဖြစ်လာနိုင်အောင်မလားဗောလီဇမအနေနဲ့ဘယ်လိုမျိုးမြင်လဲဗျတွေ့ပြီးခုံးက ရှင်းနေလို့တို့မမြင်နဲ့လိုရင်းတို့ချင်းတကြောင်းနဲ့လျှို့ပြလို့ရတယ်ဒါပေမဲ့အဲ့ဒီရှင်းပေမဲ့လည်းချုပ်ထွေးနေလို့ကျွန်မအရင်ဆုံးဖြေချင်တယ်ဗောလေးနော်အဲ့တော့အာတကယ်တော့ဘိုးနိုင်ငံရဲ့ရရအတိန်အ ਨੇ ကလူထုတွေအသိအဆုံးလို့ကျွန်မမြင်တယ်အဲ့တော့လူထုခရေအသိအဆုံးဖြစ်တဲ့ဒီအတိန်နဲ့ကဘလော့တီကတ်နဲ့မခက်ဘူးဆိုတဲ့ဘောင်ရောကဟိုးလူအဒီအတိန်နဲ့ကလူထုရဲ့အသိအဆုံးဖြစ်တယ်လို့ကျွန်မမြင်တယ်အဲ့တော့ အဲ့တော့မခက်ဘူးလို့ပြောမယ်ဆိုရင်ခက်တယ်ခက်တယ်လို့ပြောရင်မခက်ဘူးဘာလို့အာမခက်ဘူးလို့ပြောလေဆိုရင်တော့တကယ့်ပိုးကိုပိုးကိုချေချွတယ်ပေါ့လေနော်ပိုးလူတို့ကိုချေချွတယ်ပိုးလူတို့ရဲ့အကျိုးကိုအာချေရမ်းတဲ့နေဆိုရင်တော့မခက်တော့တော့ပဲမဲ့လေခုနကျွန်တော်ပြောပြောနေတဲ့လိုမျိုးပေါ့လေဖွဲ့စည်းကိုယ်တိုင်ကဖွဲ့စည်းတိုင်းကအဖွဲ့စည်းနိုင်ငံရေးရှိတယ်ဖွဲ့စည်းရရတ္တိချက်ရှိတယ် ဖွဲစီအချိုးစီပွားရှိတယ်ဖွဲစီ interest ရှိတယ်အဲ့တော့အဲ့ဒီအချိုးစီပွားတွေကိုရှေ့တန်းတင်နေနိုင်မယ်ဆိုရင်တော့ခက်နိုင်တယ်လူသူကိုလူသူရဲ့အချိုးစီပွားကိုရှေ့တန်းတင်နေမယ်ဆိုရင်တော့ခက်ဘူးဒါအရှင်ရှင်မယ်ပေါ့လေခက်လဲခက်တယ်မခက်လဲမခက်ဘူးပေါ့လေနော်အဲ့တော့အဓိကခက်တယ်လို့ဘာလို့ပြောလဲဆိုရင်တော့ကျွန်တော်တို့ကဘိုးမဘိုးနိုင်ငံရေးအိုးရင်ချင်းမို့မှာကကျွန်တော်တို့ dialogue cultures from ရှိ ပိုးမန်သကားပြို့ချတယ်ဆီကမြင်ယူအရင်ကလေးကတော်တော်လေးလေလောက်လာတဲ့ဆက်ဆက်ကိုကြည့်ပါပိုးတွေကသူထက်ငါပါငါဒီလိုမျိုးငါနေရခုသူမအူကြီးဆိုငါဒီလိုလုံးလိုက်မယ်ဆိုမြန်သောအဖြစ်က တို့သက်နာတာကိုတို့မ ارو ဖြောက်ကြတာပူပရောမြာတာဗောလင်းတော့ပိုးရာဆိုရင်အာနေတာတော့ဒိုင်ယာလော့ပူပရောအာနေတယ်ဗောလင်းတော့တဖွဲ့ချိနေတဲ့အင်အားစုအတီတီမှာတစုနဲ့တစုစကားပြောကြမယ်ဆိုရင်တို့ကြမယ်ငါတို့9တိုင်ပင်ကြမယ်အချော့အတင်းတွေလုံးမင်းဆိုတဲ့ယင်ကြီးမှုပိုးမမထုံကားသေး အဲ့ဒီတိုင်ရလောကာချာကမထုံငမ်းသေးဘူးပေါ့လေနော်အဲ့တော့အဲ့ဒီရင်ခြင်းမှုအရင်ထုံငကားအောင်လို့ဖို့လို့တယ်အဲ့ဒီရင်ခြင်းမှုထုံကားလာရင်တော့ရှိနေတဲ့ in အဆုအတီးတီးတော့ကျွန်တော်တို့စက္ကသပြောဖို့လို့တယ်အဲ့တော့စက္ကပြောကြည့်မင်းဆိုရင်တော့အဲ့ဒီလွယ်မလို့ရဆိုအတိမ်နဲ့ကိုကျွန်တော်တို့ ပြောကြည့်အတုံးတက်ကြည့်လို့ရတယ်ဗောရင်းတော့အဲကြောင့်တော့ဒီစွန်းနေပွားမှာကျွန်မ option တစ်ခုရှိတယ်ကျွန်မအနေနဲ့ကကျွန်မစဉ်းစားကြည့်တာလဲတစ်ခုအနေနဲ့ကခြိတဲ့ကွယ်ပြန့်နေတဲ့အင်းအဆူတီတီကိုကျွန်တော်တို့ဘလို့စုစည်းမလဲဆိုတော့ခေါင်းစင်မှာဆိုရင်ခုနကကျွန်မပြောသလိုမျိုးအာပိုးရဲကိုခြိရမ်းတဲ့မျိုးဆိုရင်တော့စုစည်းရတာလွယ်တယ်ပိုးရဲโจဆီးပွားဒါပေမဲ့ပိုးရဲโจဆီးပွားမဟုတ်ဘဲနဲ့ ဖွဲစည်းရဲ့နိုင်ငံရေးဖွဲစည်းရဲ့ရှင်တန်ရေးအဖွဲစည်းရဲ့โจစည်းပွားခြေတန်သိမယ်ဆိုတော့ခက်တယ်တို့အပြင်လည်းအဲ့ဒီဟာတွေပဲခက်တယ်မြုံဟုတ် အိုးမှာကစကားပြောတယ်ယင်ကျင်းမှုပေါတယ်နိုင်ငံယေးရင်ကျင်းမှုမထုံးကားသေးဘူးပေါတယ်အဲ့တော့နိုင်ငံယေးရင်ကျင်းမှုကိုကျွန်တော်အရင်ဆုံးထုံးကားအောင်လုပ်ဖို့လိုအပ်တယ်ဆိုတဲ့အားမျိုးပေါတယ်အဲ့ဒါမှသွေးနွေငိနိုင်နိုင်တိုင်းပင်ချော့တဲ့ in လုပ်ရင်လည်းဘလို့မငိလို့မရတော့ဘူးသူ့လန်ကြောင်ကိုလန်ကြောင်တွားတာတပိုင်းတို့ပဲမဲ့ခုကကျွန်တော်စကားကုန်မပြောဘူးတအုတ်ဆိုးနဲ့တအုတ်ဆိုးမှာစကားပြောလေခင်တယ်နိမပေါ်သေးအဲ့ဒီခင်ကျင်းကြီးပေါ်ဖို့ကျွန်တော်မနေတော့ရအောင်ပဲပေါတယ်အချိန်ကျွန်တော်ဘလို့ထင်ယူ အုံမလေးဆိုတာတော့ကျွန်မတို့မသိသေးဘူးတချို့ကတော့တွေ့အောင်ဖို့စ조사နေတဲ့ဟာတွေရှိတယ်အာ formal တက်တွားနေတာမျိုးတွေတော့တိတ်မတွေ့ရသေးပြီ meme informal ပေါ့လေเนาะ informal ဆက်တွေ့နေကြတဲ့ อุสุလေးတွေတော့တို့နေရတဲ့ဟာမျိုးတွေရှိတယ်ဗောလေเนาะအထူးသဖြင့်ပိုးလူတို့တွေကခက်ခဲအရန်ချုပ်ရတဲ့အချင်းမပိုးအိုးတွေရန်တုခက်ရောက်နေတဲ့အချင်းကစတွေ့ဖို့စ조사ရတဲ့အခွေတွေရှိတယ်ဗောလေเนาะအဲ့လိုဗောလေเนาะဒါပေမဲ့အဲ့ဒီယဉ်ကျေးမှုဝင်မထုံးငါးသေးတဲ့အတွက်ကျွန်တော်ဣမတန်ခက်ခဲနေလို့တော့မြင်တယ်တို့အပြင်ကကျွန်တော်တို့ကမုံမတူကြဘူးဗောလေမုံမတူကြဘူးရက်တိချက်မတူဘူးအဲ့ဒီရက်တိချက်မတူတာလည်းစကားပြောဖို့ကအရန်ခက်ခဲတဲ့အချင်းတွေမျိုးဖြစ်တယ်ဗောလေเนาะဒါကလည်း a diesel a a challenge ตัวคู่ဖြစ်တယ်လို့ဒီ moment เนี่ยนอกคู่อื่นเนี่ยก็ตัวมามีんだบ่လीเนาะคุณตัวทักทักทักตัวเป려템ပါれ လူကမကြည့်ဘူးအဖွားစီကိုအချိန်မခံပါနဲ့မူကိုပဲအချိန်ခံပိုးလူထုအချိန်ခံမေးစွင်တော့ဒီဆွေးနှွေးရတာကတော့ရတာပိုးလူတွေနိုင်တယ်လို့တော့မြင်တယ်ပေါ့လေနော်သူပြစ်နတ်ချက်အနေနဲ့ကကျွန်တော်တို့ဘုံတစ်ခုခုရှိဖို့လူလေပေါ့လေနော်အဲ့ဒီဖွဲ့စည်းတိုင်းတွဲကမူမတူရင်တော့မှ အဒီဘုံဗောလေကျမတို့ဘုံကပါလေဘုံတခုကိုကျမတို့샤ဖွေနိုင်ပြီဆိုရင်တော့စကားပြောတဲ့လမ်းစကပေါ်လာနိုင်တယ်လို့ကျမထင်တယ်ကုလလောဆယ်ကျမတို့အင်းအဆုတီတီတိုင်းရဘုံကပါလေဆိုတာအိမ်မတန်샤ဖိုလူသေးတယ်လောလောဆယ်တော့မရှိသေးဘူးဗောလေတော့အဲ့တော့ပိုးလူထုရဲ့အရေးပိုးလူထုရဲ့အကျိုးစီးပွားဆိုတာက อาโลเผ่สีอาลุงเยบงผิดละในบ่จุมารอโตนโพโลนี่เตด่าด่าแลตะเจ็บบ่เลยหนอบงเลยโกจุมารอชาพอยนายมาเบจุมารอสก้าเปียวโลยามบงไม่ชี่นี่ปูซื่นเลยจุมารอสก้าเปียวบ่หล่นเหราะปูซื่นแหมียวบ่เลยหนอเอ่อสก้าเปียวพุซิมปีนี่เยนตอมะอาเผ่สีตี้ตี้กะโลละจ่ะเด้สก้าเปียวฉินเนซิ่งตอมะ အဲ့ဒီကြီးဆောင်ကပါလေဆိုရင် political initiative လို့ခေါ်တဲ့နိုင်ငံရေးကိုစဖို့ဘယ်အဖွဲ့ကတုံးအစုံနေဖို့ဘယ်အဖွဲ့ကဆီစဉ်ပေးမလဲဘယ်အဖွဲ့ကကြားထမ်းပေးမလဲအဲ့ဒီအချင်းချနေတဲ့အင်အားစုတီးတီးကြမှာစကားပြောနိုင်ဖို့ဆိုဘယ်အဖွဲ့ကဆီစဉ်ပေးမလဲဘယ်အဖွဲ့ကကြားဝင်ပေးမလဲဘယ်အဖွဲ့က อู้ส่งไปมั้ยเลยสร้าหาမျိုးจ้าไปเข้าไปไปได้อพใสมีရှိနေဒါကလေတို့ส่งပြရတဲ့အကြုံရင်းထဲမှာလဲဒီဟာပါနေပေါ့လေเนาะအဲ့တော့ဘိုးတွေရဲ့ political initiative ကိုဘယ်သူသာဘေးမလဲပေါ့တပ်ပါတိကခုခုတော့လုံနေပြီလောလောဆဲမှာဘယ်သူ့ဝင်ไปပို့အရှင်ပေးမလဲဘယ်သူဝင်ไปไหนမလဲဆိုလဲဟာဒါအရိကအဲ့တော့သူမပြောတော့ကလိုရဲလဲလိုရဲတယ်ခက်လဲခက်တယ်ဆိုလဲဟာမျိုးရိကဘာကြောင့်ခက်လဲဆိုတော့အခြေအနေတွေများရှိတယ်အဲ့တော့ တို့ပြဖို့ကကျွန်တော်တို့ဘုံလေးကိုရှာဖို့လို့တယ်ယဉ်နိုင်ငံရေးယဉ်ကျင်းမှုထုံးငါဖို့လို့တယ်အဲ့လိုနိုင်ငံရေးတွေ့အဆောင်ဖို့ဆိုရင် platform တစ်ခုရှိဖို့လို့တည်တယ်ဂျမ်းမှာကျွန်တော်တို့ political အိုးရ political initiative ကို UPN နဲ့တဖော်ဖော်ရှိဖို့လို့တယ်အဲ့ဒီဟာတွေမရှိနိုင်ဘူးဆိုရင်တော့ကျွန်တော်တို့တွေ့အဆောင်ဖို့ကအမတန်ခက်ခဲနေအောင်လေတော့ကျွန်မမြင်တယ်ဒါကတော့အဲ့တော့ဖက်လိုက်ခက်တယ်လွယ်လေလွယ်ရဲဆိုရဲဟာမျိုးပါလေနော်အဲ့တော့ now the chain နေကအာ အာမင <laughs> <laughs> it <c oughs> ်းဒါဗောလင်တော့ဒါကတော့တမိုင်လျော်ရရအမင်းဗောလင်တော့ဒါအထင်အတားကြီးဗောလင်တော့ကျွန်မမင်းဒါဗောလင်တော့ဘုံကိုလည်းကျွန်တော်တို့ချပွေလို့မမြင်နိုင်ဘူးလာရလည်းမတူနေဘူးပန်းနိုင်လည်းလုံးဝမတူနေတဲ့ဟာကိုကျွန်တော်တို့အချိန်ကုန်ခံပြီးတော့ကျွန်တော်တို့လိုက်နေနိုင်နေမှလည်းဆိုရဲဟာအတိုးလေးလည်းကျွန်မကောင်းတယ်ဝင်တယ်အဲ့တော့ဘာလို့ like like စီးနေမှလည်းဆိုရဲဟာမျိုးဗောလင်တော့ คนอะจมอปโยแคดโลเมียวโมเลยเบอินอาซุมาเบจิจิจูงเราตีจะชินลินเดป้านตายตีจะชินลินเดมูวะราตีจะชินลินเดลานเซนดวยอานางะเยมีป่มรโกก้องๆโมๆมะชาป้านอะนายเดบูโปอินอาซุอติดีกาเอ้อรโปโออินอาซุอุทุธพิโปโอเยอเยโปลูธุอเยโปเมียวตาเยโกตะเกเชดันตื่นปิรอตีจะไขมาเด မူဝ mm ါဒနဲ a, sen, ့ရှင် i, ouais, းလင uh ် huh းတိကြတဲ့လမ်းစဉ်နဲ့ချပြနေတဲ့ဖွဲ့စည်းတခုကိုအမထွေဖြစ်ခုနလိုမျိုးချီးနေတဲ့ဖွဲ့စည်းတိတိကပေါ်လူသူကိုလုံလုံလောက်လောက်ကိုစားမပြုတ်နိုင်ဘူးဆိုရင်ပေါ်လူသူကိုတကယ်ကိုစားပြုတ်နိုင်တဲ့ဖွဲ့စည်းရဲ့တိတ်ကအင်အားစုအတိတ်ကမပေါ်လာနိုင်ဘူးလားပေါ့တို့မတို့မတီးဆောင်နိုင်ဘူးလားပေါ့ရှင်းနေတဲ့မတုန်ကြီးတဲ့အင်အားစုအတိတ်ကတို့မတို့ like ပြီးတော့ပေါင်းစည်းပြီးတော့ like နေနေတာတဲ့ ဆိ <ased> ုင်ရင်အတိကိုအတိကိုသေဖို့ချက်သွားပြီးတော့တကယ်လူထွေကိုအခြေခံပြီးတော့ချက်ကိုသွားပြီးတော့ like ပါနိုင်တဲ့ဖွဲ့စည်းက like ပါ like မပါနိုင်တဲ့ဖွဲ့စည်းကိုကျွန်တော်တို့ခြံသားပြီးတော့ကျွန်တော်တို့တကယ်လူထွေကိုချိန်ရှုပ်ပြီးတော့ရှေ့တန်းတင်တဲ့ဖွဲ့စည်းလို့မျိုးကတော့အော်ကျွန်တော်တို့လူငယ်အနေနဲ့ကကျွန်တော်တို့မပန်သေးနိုင်တော့ပို့လားပေါ့လူငယ်ညီအစ်ကိုတွေကကျွန်တော်တို့မလုဆောင်နိုင်ဘူးလားပေါ့ လူငရဲရတဲ့ငီးညို့မယ်ဆိုရင်လူကြီးတွေတော့မပါလာပဲဖြစ်ဘူးဒီတော်လန်ရဲ့ခင်းကျင်းအရာကလူငရဲတွေရဲ့လူငရဲတွေရဲ့လမ်းညွှန်မှုဦးဆောင်မှုနောက်မှာလူကြီးတွေလိုက်ရတဲ့အရင်ချင်းမှုဖြစ်တယ်လူကြီးတွေအနီးအလိုက်နိုင်ရင်နိုင်ငံရေးသမားဖြစ်တယ်လူကြီးတွေအနီးအလိုက်မလိုက်နိုင်တော့ကြံခဲ့ဆိုတဲ့ဟာမျိုးပေါ်လေဒီဒီစီကြောင်ထဲမှာဒီတော်လန်ကြီးမှပြန်ကြည့်လိုက်မယ်ဆိုလူငရဲတွေပဲခြေဆုံး ချစ်ကူသွန်သွားနေတဲ့ခြေနေမျိုးဖြစ်တယ်ကျမတို့ပိုးအိုးမှာကောအဲ့လိုရည်စီကြုံအတိတ်တွေကျမတို့ဖန်သေးနိုင်ဘူးအင်းလားလုံးလောက်မရှိဘူးလားကျမတို့လူငယ်တွေအနေနဲ့အဲ့လိုမဖန်သေးနိုင်ဘူးလားဆိုတော့လေကျမစဉ်းစားမိတယ်အဲ့တော့တဖက်အနေနဲ့ကြည့်မယ်ဆိုရင်ကျမတို့စ조사ပြတော့ညိနိုင်မယ်တဖက်တို့လိုရတယ်တဖက်အနေနဲ့ကြည့်မယ်ဆိုရင်တော့ကျမတို့ကအအတိတ်နဲ့ design အတိတ်နဲ့တကယ်လူထုရဲ့အချိုးလိုလာပြီတော့လူထုရဲ့အချိုးစည်းပွားကိုရှေ့တန်းတင်ပြီးတော့ လူမလို့လူငယ်တွေကဟောခေတ်ကြီးစီချောင်းတခုကိုကျွန်တော်တို့판သေးနိုင်ဖို့မ판သေးနိုင်ဘူးလားဆိုတော့ကျွန်မမျိုးစဉ်းစားမိလေပေါ့လေเนาะအဲ့တော့အင်အဆုအဆုစီမဲဆိုရင်တော့အဲ့ဒီအကွဲပြဲတွေစုစည်းဖို့ယဉ်ကျေးစေနိုင်ဖို့ဆိုရင်တော့ကျွန်တော်တို့အချိန်ဘလော့ယူရမလဲကျွန်တော်တို့မသိဘူးအဲ့တော့လွေလဲလွေနိုင်တယ်လို့ခက်တယ်ခက်နိုင်တဲ့အခြေအနေတွေလည်းအများရှိနိုင်သေးတဲ့အတွက်ကြောင့်မလို့သူတပြည့်အဖက်စီးရအချိုးစီးဖွားဖက်တွယ်နေတဲ့ဖက်စီးတို့တို့ဘယ်လောက်ဒီခွာချနိုင်မလဲဆိုရဲမှကျွန်တော်တို့မသိနိုင်တဲ့အခြေအနေမှာလုံးမရနိုင်တဲ့အခြေအနေမျိုးဖြစ်တယ်အဲ့လိုမန်း မရနိုင်တဲ့အချိန်တွေမသေးချတဲ့အချိန်တွေမျိုးမှဆိုတေးချတဲ့လုပ်ငန်းတစ်ခုကိုကျမတို့လှူဆောင်နိုင်ဘူးလားဆိုတော့ကျမရဲ့အတွေးထဲမှာလည်းအလိုမင်းပါတယ်ဗောလေနော်အဲ့ဒီကောပီရက်ကို like seed တဲ့ဆိုင်င်ကျမတို့ခုခုအမကျမတို့ action ခုခုဗောလေနော်ဒီစီကြောင်းမှာခုခုကျမတို့ဖြန်သေးနိုင်အောင်ကောင်းလာလို့လည်းစင်စာမိနေတာဗောလေနော်